ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမရဗုဒ္ဓမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်26ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူပြည်မှလမ်းသုံးသွယ်တရားတော်ဒါကဘာလို့လဲဒီခေတ်တော်လို့မှတ်ထားဒီဝိုင်းနေဒီကအပေါ်လို့တုံကိုသုံးနေတယ်ဆိုတော့မှတ်ထားဒါလည်းဘုရားဒီကနေဒီခေတ်တဲ့အပေါ်လို့တုံကိုဒီကနေဒီကာလသုံးနေတယ်ဆိုတော့ဒီနေရာဘုဌာနပဲလို့မှတ်ထားကြတယ်နော်ဘုဌာနလို့ဒီစကားမှတ်တယ်အပေါ်တော့ဆိုတော့ဒီကနေဒီကာလစိတ်ရှင်ပြိဿဘုရားစိတ်ရှင်တိုင်းတော်လို့အဘယ်လို့ဆိုတတ်တဲ့ကံမြောက်လို့အပေါ်မှာတော့ဒီနေမီရံရောအိုးပေါ်ရဒီစိတ်ရှင်ကလောက်တာပဲနော်ဒါကြစိတ်ရှင်ကိုအပေါ်ရဆိုတဲ့စိတ်ရှင်ကိုဒီကနေဒီကလာသုံးရကြလို့ရှိရင်ဓမ္မကိုယ်တော်ဟာရအကြောက်ဓမ္မရှိတဲ့ကိုယ်တော်နေမီရံရောအိုးကုန်တတ်တယ်ဆိုတော့ဒီရမတွေမှတ်ထားကြရတာဘယ်လိုလဲဆိုတာငါတို့ရှိနေတာလားပုဒ်တိဆောက်တာလားဘယ်လိုလဲဆိုတာကရှိနေကြနေချင်းပုဒ်တိဆောက်တာတော့သုံးဉာဏ်နဲ့ကိုယ်သုံးရတာတဲ့ဆိုတော့ဒီကလူတွေကဘုရားနာလို့ဒီအပေါ်တိဆောက်ခြင်းလည်းဒီကစိတ်ပုတ်တယ်ဘယ်ကုန်းကလည်းလူတွေကစိတ်ကအကောင်းနဲ့တိုင်းနဲ့ပြန်လို့ရှိရင်လည်းဘယ်ကုန်းကငါတို့ရောက်ကြမ်းကံတွေလည်းလူတွေကနေလောလောကျန်နာပြင်တုံပေါက်လို့နောက်ဒီနာကဆက်ဖို့ဆင်းရောက်လို့ဆင်းရောက်တော့ဖြစ်သွားတာ။ဒါကြရဒုက္ခဒုက္ခတွေရောလူတွေကနေတိုင်းနဲ့ပြန်လို့ရှိရင်လည်းဒီလိုဟောဒီကံဖြစ်ပြီးကြတာ။ကုန်ကြပေါ်ပြန်တာပဲ။လူတွေဟာအဆိုးရအကောင်းရပဲရှင်းရလူမျိုးတွေကလည်းဆိုလို့ရှိရင်အဆိုးရအကောင်းရပဲအပေါ်ဒီဖောက်ခြင်းလူတွေကဒီထောက်ကြပါဘုံအဲဒီကိုဖောက်ပြီးတော့နေရောက်တာပါပဲနာဒုဒီဖောက်ခြင်းလူတွေကဒီထောက်ရတာပဲဒီကမရသေးဘူးဘုံနံပိတ်မှလည်းနေနေအနိဗ္ဗာန်ကိုရောက်ခြင်းပါလေဆိုတော့လူတွေကနေလူကလည်းနိဗ္ဗာန်ရောက်ခြင်းတရားတွေကိုလောကကြံလို့ရှိရင်လည်းဒီလိုမျိုးဘယ်လိုမျိုးဆောင်းနေနေခံရောက်တာအဲဒါလူကြီးကြီးရမန်ဘုရားကြီးမှန်းလို့ဒီကကြီးလို့ပဲသူကကြီးခေါ်ဆက်တာလေမမျိုးဘောဘောဘုခန္ဓာပေါ်သွားရှင်းရနော်ဒါရင်လူတွေကပုဒ်တန်လို့ပြောလို့အပိုင်းချရရင်ပုဒ်တန်လို့ပြောလို့ဆိုရင်အပိုင်းချတာပြန်လို့ရှိရင်လည်းအလုကြီးလာပြီးရုပ်ခါလာရှိကြတာပဲဆိုလို့ရှိရင်မလွယ်ဘူးဒါကြောင့်ဒီရမတွေဘယ်တော့ဆိုလဲဘယ်တော့စိတ်ကြောင့်အတော်ရပါနာတိတိသွားတယ်ဆိုတော့နာယဝိတိစိတ်ကပေါ်လိုက်လို့ရောက်ကြောင်းလို့ရောက်ကြောင်းလို့စိတ်ကိုပေါ်လို့ရောက်ကြရတယ်နိဗ္ဗာန်ရောက်စင်ပါတယ်ဒုက္ခကတည်းကင်းရဲ့နိဗ္ဗာန်ရောက်ရှင်ညာလေဆိုတော့နိဗ္ဗာန်ရောက်ကြောင်းဒီကနေဝိပဿနာလုပ်သူလုပ်နေဆိုရှင်လည်းစိတ်ဝင်လို့ဒေလန်လေးချမ်းသာ၌နိဗ္ဗာန်ဉာဏ်ကိုသံမြင်ရတာပဲဆိုတာမှတ်ထားရအောင်။ဒါကြောင့်လူတွေလူအလုံးစုံအရမရောက်ရှင်ရောက်ရာဌာနဘုဌာနကြီးတယ်။ဒါဆိုတော့ဒီလိုပြောလံကောလက်ဒီကလာအစုံပို့နေတဲ့နေရာဌာနတစ်ခုပဲလို့ဆိုလို့ကျင်မလို့ပါဘူး။ဟုတ်ပါဘူး။ဒါမျိုးကြရင်ဒီလိုကဒီလိုဇာဝနာနဲ့တွေ့လို့တရားနာမှုကောင်းတဲ့တွေ့ပြန်လဲနိဗ္ဗာန်ရောက်တယ်။သမီးနဲ့ဆရာနဲ့တွေ့ပြန်တော့လေသုတိရောက်တယ်။လုံးလုံးမကောင်းတဲ့ပုဂ္ဂိုလ်နဲ့ပေါင်းတင်ဆက်ဆံမကောင်းတဲ့မိမိကနဲ့ပေါင်းတင်ဆက်ဆံရပြန်တော့လေအပေလေးပဲလို့ဒါကြောင့်လူကြီးအာရုံဓမ္မတွေအပေါင်းတင်ကိုရှင်းလို့
မဆုံးနိုင်ဘူးဘောင်းတော့နှင်းနေတယ်လို့မှတ်ကြကြတာနိဗ္ဗာန်ရဲ့လမ်းကြတဲ့ဓမ္မကမိတ်ကောင်းတဲ့ပြုရင်တော့လေဒီလိုကနေဒီနိဗ္ဗာန်ကြွားတယ်အလတ်ဆက်ဆရာနဲ့ပြုရင်တော့လေကလျာဏမိတ်ကြနဲ့ပြုရင်တော့လေဒီလိုလောက်ကိုယ်နားလည်ထားတယ်ငါဒီလောက်ပဲဒီနှစ်ပေါင်းဒီကလည်းရောက်ပါရံမနာနဲ့ပါပမိတ်တာပါပအဆိုးရတာမိတ်တာကသိဆုံးရရုံးမဆိုးရတဲ့သိဆုံးရတဲ့ပေါင်းမိညာလို့ရှိရင်လေတဲ့ဒီလိုအပ်တယ်လို့ကလည်းဒီမိတ်ကောင်းဆိုတော့မဟုတ်တဲ့ပုဂ္ဂိုလ်နဲ့ပေါင်းမိလို့ဘယ်လိုရက်ပါဒါကြောင့်မြစ်ကြီးကနေပြီးဘုံဌာနသွားနိုင်တယ်ဆိုတာလည်းမှန်ဘုံဌာနသွားနေကိုယ်လုံးနဲ့ကိုယ်သွားကြတဲ့ဆက်မိတယ်တော့ကလျာဏမိတ်တအဖို့ဆုံးဖြစ်တဲ့ကလျာဏမိတ်တတမျိုးအလားဆက်ဖြစ်တဲ့ကလျာဏမိတ်တတမျိုးပါပမိတ်တဆိုတဲ့ပုဂ္ဂိုလ်ကတမျိုးဒီကုန်းလုံးနဲ့ဒီကုန်းလေးဓမ္မဆွေးဘုရားပုဂ္ဂိုလ်လိုက်တာကျင်းဘုရားပုဂ္ဂိုလ်ကြီးဆိုတာကိုယ်တော်မပါပါလားလို့ဆိုလို့ရှိရင်မလို့ဘူးလို့ဆုံးဖြတ်ကြတာကိုယ်တော်မရှိအဲဒီလိုရတဲ့တရားမှာဒီဘုံကြီးဒီဘက်ကိုလည်းသွားနိုင်တယ်သိတိကိုလည်းသွားနိုင်တယ်နိဗ္ဗာန်ကိုလည်းသွားနိုင်တယ်ဘုံအဆင်နော်သွားနိုင်တဲ့ဆိုများတော့လေဘုံတော်မှာရှိလို့သွားပြီဟုတ်ဘုံမှာနေရလို့သွားပြီဟုတ်သူတောင်းလို့ဆိုတဲ့ပုဂ္ဂိုလ်အဖြစ်ပြုပြီးသွားတယ်ဟုတ်လားဟုတ်ပါဘူးတန်မျိုးတော့မြည်ပြီးကြတာဘာသာရောကလုံးနဲ့မျိုးကဘာမှမပတ်လို့ရှင်ဆောရတဲ့ကလေးနဲ့တွေ့ရင်ဆောတာဆောတဲ့ကောကလေးနဲ့တွေ့ရင်ဆောဆိုတာမိစ္ဆာဒုက္ခနဲ့ကနေရတဲ့ကလေးနဲ့ဆိုမိစ္ဆာဒုက္ခနဲ့ကမြင်လာတာဒီလိုတော့ရှိသေးရတာသံဃာကြီးကပါသွားတယ်ဆိုကြမိစ္ဆာရပါသွားတယ်လို့ပြောကြတယ်ဒါကြောင့်ဘုရားလည်းသုံးခန္ဓာသွားတယ်ဘဂဝါနမိတ်ကအလတ်သမိတ်ကအပါပမိတ်ဒီဆိုကံတော့တော့လည်းခေါင်းဆောင်လို့ဒီကလာဆိုပါတယ်ဆိုလို့ရှိရင်လည်းမှန်တယ်လို့သင်ထုတ်တာမဆန်းဘူးအဲဒါကြောင့်ဒီဘဂဝါနမိတ်ရဲ့သွန်းနိုင်တဲ့ဆင်များကိုလည်းရှင်းတတ်ပါဘုရားကမကောင်းတဲ့စိတ်မလာလို့ရှိရင်ဘယ်လိုမှမကောင်းအလားစားကောင်းတဲ့စိတ်လာပြန်လို့ရှိရင်လည်းသိပြီကောင်းအလွန်အလွန်ကောင်းတဲ့စိတ်လာပြန်လို့ရှိရင်လည်းနိဗ္ဗာန်ကောင်းဒါတော့ကိုယ်စိတ်ကဘုံကြီးရှိတယ်မဆုံးနိုင်ဘူးကိုယ်စိတ်ကလည်းဘုံကြီးရှိတယ်လို့မှတ်ထားကြတော့ဒါမျိုးကိုယ်စိတ်ကိုယ်ရတဲ့ဒီခုမှအထုတ်ချာချာတော့ဘုံရဲ့လူရင်းဟုတ်တယ်ကလျာဏမိတ်ကဒီရလို့ဆိုတော့ကိုယ်စိတ်ကိုပိုင်မှုမှာလားပထမဆုံးလို့ရတဲ့နော်ကိုယ်စိတ်ကိုဆုံးမတာမှုပါဟုတ်ပါပထမဆုံးလို့ရတဲ့လို့တရားဓမ္မတွေမှတ်သားမှာနော်ဒါမျိုးဒါဖြင့်ဒီလိုရဲ့နေရကလူရင်းဟုတ်စိတ်ကိုဆုံးမကြံပင်ကြတဲ့သဘောလူရင်းကျင်းတယ်လို့မှတ်လိုက်တာနော်ဥပမာအစမ်းတစ်ခုမြင်လိုက်တယ်အစမ်းတစ်ခုမြင်လိုက်တော့လာတယ်ပါတယ်ဆိုတော့အစမ်းတစ်ခုမြင်လိုက်ဘုရားဉာဏ်တယ်ဆိုတဲ့စိတ်ဓာတ်ပဲဖြင့်တဲ့လောက်ဆက်လာတယ်တပတ်ကြလောက်ဆက်လာပြန်တော့တယ်လောဘတဏှာကြောင့်ပရိစ္ဆေမှုကလာတဲ့ကြောင့်တဏှာဘုရားကံပဲဆွမ်းတော့တယ်သဘုတ်တော်ကဆွဲတာကစိတ်ကဆွဲဆောင်တယ်ဒီကြတော့စိတ်ကလည်းဖြစ်ဒါကကျန်တဲ့ဉာဏ်လေဆရာမတွေကလူကျင်တယ်ဉာဏ်လို့ဉာဏ်နာရရှိနေတာပဲနော်ဉာဏ်ဒီကရမန်တဲ့ကလူကျင်တယ်ဆွဲလန်းတယ်ဆိုတော့ဥပါဒမလားဘူးအထုမယ်ဆိုတော့ကံစေနာကံအထုဒါဖြင့်လူကျင်တယ်ဆွဲလန်းတယ်အထုမယ်ဆိုလို့ရှိရင်ကံရောက်သွားမြတ်ဘုရားပရိစ္ဆေဝါကြည်စံတော်ရင်းကတော့တတ္တဝတ္တမှာ
တဏှာဥပါဒကံမလာဘူးတဏှာဥပါဒကံလာနော်အဲ့ဒီကံရောက်သွားပြီလို့ဆိုလို့ရှိရင်အမှန်ပဲလို့သုံးသပ်ပြီးစားမှာစမ်းတယ်ဒါတော့ဒီကံကြီးတဏှာဥပါဒကံတဏှာဥပါဒအုပ်စုတဲ့ကံဖြစ်နေတယ်ဒီကံကြီးဘယ်လိုမှသွားတယ်ဒီကံမှာဒါမျိုးဒီဟာလေးမြင်ပြီးကြတာဆန်းလို့ဖြစ်နေတယ်ပန်းလို့ဖြစ်နေတယ်ဒီနည်းလေဒါမျိုးလုံးကမြင်လို့တော့ကြမြင်လို့ဒီပန်းနဲ့မြင်ပြီးကြတာသူ့ရှင်တယ်ဟုတ်လားမြင်ပြီးကြတာတော့ဘာသူ့ရှင်ပါတယ်ဒီလိုမျိုးဆိုခေါင်းလာဒီလိုခေါင်းလာတယ်တော့လေမြင်လို့ဒီလိုဆိုခေါ်ရတာဒီလိုဆိုရင်ကံလေးကမြင်လို့လည်းခြင်းနဲ့ရမှုတွေကြတာဘုရားကြီးတယ်ဒီဆိုတော့အလောက်ပတ်စိတ်ပေါ်လာတော့ကြာဒီလိုကြောင့်ပဲသုတ္တိရောက်မရောက်ဘူးဟုတ်တယ်ဘယ်လိုဒီကံလေးဆိုတော့မြင်လိုက်မြင်လိုက်တာရလို့ရှိရင်မြင်တဲ့စိတ်နောက်ကနေဒီကရာဒီကံလေးကတော့ဖြစ်ပြတယ်မြင်တဲ့စိတ်ကလည်းဖြစ်ပြတယ်ဒီနောက်ကပြန်တော့လေနောက်ဝင်လာတယ်ဖြစ်တဲ့စိတ်ကနောက်ကလာလိုက်ဒီလိုလည်းမဖြစ်ဘူးဒါကလည်းစိတ်ကမျိုးကြတယ်ဘယ်မျိုးကြဒါလည်းတရားဆိုတော့ဒီစာမှတ်ပါအလုပ်သေးနေတယ်ဆိုတော့ဒီစာမှတ်ပါအလုပ်ပါတော့ဒီနံပါတ်ပြန်ပြောပါဦးမယ်ဒီနံပါတ်ပြန်ပြောပါတမ်းလို့တမ်းတဲ့ကံကထားလိုက်မြင်တယ်မြင်လို့ကမြင်တယ်အဲ့ဒါလည်းလေးစင်းတယ်မရမင်းနိုင်လို့ပြောလိုက်တယ်ဟုတ်လားဒီတော့ဘုရားနဲ့ကိုယ်သိစ္စာမယ်ဆိုလို့ရှိရင်ဒါကံနဲ့ရောက်တော့ဒီကကသနာဝရကံရောက်တဲ့ဒီတန်းလေးတော့အာရုံနဲ့ပတ်သက်ပြီးတာလားဒီဘက်တော့ဆက်ဆံကြတယ်စိတ်တမ်းဆက်ဆံကြလိုက်တာကိုယ်ကြီးဆမ်းမယ်အပက္ခဏဖြစ်ဒီဘက်တော့ဆိုတာလေးကြလားအလို့ဒီမှာပေါ်တော့ဆိုင်းနေတယ်တန်းလေးကဒုတိယစိတ်ဘာဝနာကြီးပြပါပန်းလေးဆိုတော့မြင်အဝယ်ခြင်းနဲ့ဝယ်လိုက်တာဘယ်လိုလဲကဘောတင်နေတယ်ဖြစ်ခြင်းကိုဒီကလာပြီဒါကလည်းကံတော့ကံမဲတဲ့ကံဥပါဒကံတော့ကံကုသကံတော့တယ်ဘုရားကံတော့တဲ့တေဝိဆံနဲ့ဒီကံကနေဒီကရာနာရတိကိုပို့တယ်ဒါလည်းစိတ်ကပို့တာပဲဆင်တော့ပါဒါကနှမျိုးရှိသွားပြီဘုန်းကြီးပြန်ပြောပါဦးမယ်တရားဓမ္မတွေနတ်ဆောင်ပါတန်းလို့ဆိုမြင်ကြတယ်ဟုတ်လားဝေဒနာနဲ့မရမကဘဝခြင်းနဲ့သနာဝရဏဘဝခြင်းနဲ့ထားပါဒီလိုမထားတော့ဘူးလေအရာတွေကဒုနေမှာဆိုတန်းနေနေတယ်မြင်တဲ့စိတ်မြင်တဲ့ပန်းကိုပဲဒိဋ္ဌပန်းကိုပဲဟောဒီလိုရုပ်ကမှာပဲဖြစ်ဖြစ်ဒါမှမဟုတ်မြင်တဲ့စိတ်ကိုဖြစ်ဖြစ်တယ်ဒီပေါ်ဒီဖြစ်ဖြစ်တာပဲဖြစ်လိုက်ကြတော့လေခန္ဓာသုတိကံနဲ့မလာဘူးဒုတိကံနဲ့မလာဘူးလာသေးတယ်တတ်ဆက်ပလိုက်သုတိကံလာသေးတယ်မြင်တဲ့အရှင်းလည်းဖြစ်တဲ့ဖြစ်တယ်ဖြစ်နေမရှိရင်လည်းရှင်မြင်တဲ့စိတ်ကိုဖြစ်ပြဆိုတော့ဆိုလိုက်တဲ့ခါကျတော့မောဟံသွားတော့တဲ့ဒီမှာကတော့နိဗ္ဗာန်ကိုခေသေးပြီးတော့နိဗ္ဗာန်ရှားသွားနိဗ္ဗာန်အရောက်ပေါ်တယ်ရှင်းရဘာလို့လဲလဲမှာဓမ္မသိဉ္ဇံတန်အတော်သွားတာရှိတယ်သိဉ္ဇံတန်ဒုက္ခသွားတာသိဉ္ဇံတော့သိဉ္ဇံကိုဖတ်လိုက်တာနဲ့ပဲဓမ္မတို့သိဉ္ဇံကိုဒါနဲ့လေးကိုဖြစ်ဖြစ်လိုက်တယ်ဆင်းရဲကိုဖြစ်ဖြစ်လိုက်တယ်အရင်ပန်းကိုဖြစ်ဖြစ်လိုက်တယ်ဒီကဖြစ်လိုက်တယ်ဒီလိုဓမ္မကဝင်လာတဲ့ဘယ်ဒီမှာကမိခံပို့ပြန်တယ်ဆိုတာလည်းသင်ကြားပါဒါမျိုးရှိဒါဖြင့်ကလျာဏမိတ်တာကဒီလိုသုံးမျိုးရှိတယ်လို့လမ်းပြတာတော့ဟောနှမျိုးကိုရှောင်ပြီးတတိယမျိုးကိုရှောင်ပြီးနှမျိုးကိုရှောင်တတိယမျိုးကိုအဲ့လိုလို့ဆောင်းတော့ကလျာဏမိတ်တာကဆက်တော့ပြန်တော့ကိုယ်ခံရလို့ကျင်လောက်သွားကြတော့တယ်အခုနောက်ကမဲ့ဘုံနံပါတ်ကိုဆောင်းဆိုတော့ဘုံနံပါတ်ကိုလောက်လို့နေတယ်နိဗ္ဗာန်ဆောင်သွားကျင်းဒါကနဲ့
ဒီကရမတွေမှာအရဟံမိတ်္တနဲ့တောင်းလို့ရှိရင်ဒါကထောက်မကဘူးအကုန်ဟာဒီပြတာနဲ့ဒီဉာဏ်နဲ့ဒီလမ်းပြတာနဲ့ဖြစ်တယ်မိတ်္တရောက်သွားမဆုံးနိုင်လားအဲ့ဒါကိုသိထားရမှာစိတ်ပြန်လိုက်ရင်ဇာမဏီလို့ရတော့စိတ်ပြန်လိုက်ရင်မိတ်္တရောက်တာအလကားပြန်လိုက်ရင်သူ့ဒီရောက်တာပဲဘုရားပြန်လာတော့စိတ်လိုက်တန်ခါမယ်ဆိုတော့ဘယ်လိုလဲရောက်မဆုံးနိုင်ရောက်အဲ့ဒါကိုထောက်ကြည့်တော့မှာဘုရားပို့တာကဟုတ်ပါရဲ့တရားနာမိတ်္တဆိုတော့သူတော်ကောင်းလမ်းရကောင်းတယ်နဲ့မတွေ့ကြလို့ရှိရင်တော့ဘုရားရမယ်ဆိုတာမပြီးသုံးရံတော်တာတော့ပေါ်တတ်တယ်ဆုံးနိုင်သုံးရံတော်တာပေါ်လို့ရှိရင်တလူပါဘာကြောင့်လဲဆိုတော့ပါပတ္တမရမတိမနောမနောကတ္တဝါလေးစိတ်ပါပတ္တမကောင်းမှုနိုင်ရမတိမိုးစေဒါဒီထုတ်လာနေရတာမကောင်းဘူးဉာဏ်တော်လေးကလည်းဆက်အားထုတ်မှာဒါပဲဖြစ်တာနော်တရားနာမိတ်္တအဆုံးတဲ့တရားနာမိတ်္တနဲ့ဘောင်းနေတယ်ဉာဏ်တော်လေးကလည်းတော်တယ်လူနေတယ်ဒီတော့ကြောင့်ဉာဏ်လေးကလည်းသာနာရလာကြတာဒါတော့ကံကြတော့ဒီကနေ့ကံပေါ်တယ်ဒီကကောင်းတဲ့တရားနာမိတ်္တဆိုတော့ကောင်းတဲ့လမ်းပြကောင်းတဲ့ကျိုးတယ်နဲ့ဉာဏ်တော်ဆိုလို့ရှိရင်ဉာဏ်နဲ့အာရုံဆိုတော့ပန်းတယ်ဖြစ်ဖြစ်ဖြစ်လိုက်ဉာဏ်နဲ့စိတ်လို့ရတယ်ဘုရားဆိုတဲ့ဉာဏ်ကဘုရားနဲ့ကမတ်လိုက်မလားဘူးမတ်လိုက်တာကဆန်းရအပေကောင်းကအဘုဒ္ဓကံနဲ့ဆက်ဥပ္ပဒီကောင်းတဲ့ဘုဒ္ဓကံဒီကရမကဘုရားမောလို့မသိစင်ကမိုးလို့ရှိရင်ကိုယ့်မှာကိုယ်မဆက်ပါဘူးကလျာဏမိတ်္တနော်ကလျာဏအကောင်းတာမိတ်္တရဲ့စိတ်ဆန္ဒကဓမ္မဘယ်တော့ပေါင်းတာပဲဖြစ်ပေါ်လာတယ်ဆိုတာလည်းသင်္ချာဖြစ်ပေါ်ကြောင်းကလျာဏမိတ်္တတွေအလုံးစုံကိုခင်ဗျားတို့ဘုရားရောက်စမှာအကူအညီပေးတယ်ဆိုတာမှတ်ရမယ်ဘုရားဘလောက်ပါရအောင်ဒီတော့ဒါဖြင့်ရောကံကရဏကြီးတွေအဘိဓိဘုရားကျောင်းမှာတရင်လုံးနေတော့မာလုံကြဇမနီဆိုမာလုံကြဆိုတော့ဘုံမင်းမှာမျိုးတော့ပါမာလုံကြပါပေါ့နော်မာလုံကြဘုံမင်းမှာမျိုးတော့ပုတ္တာတော့မာလုံကြပုတ္တာလို့ခေါ်လိုက်တယ်သူကအတော့ရတာခံတဲ့စိတ်ကိုသိယူပြီးနေကြတော့ဘုရားပဲဒီကနေ့မိဘရဲ့ကောင်းလို့ရှိတယ်လို့ဆိုတော့ဒါရုံးနဲ့တန်းကိုဘဝတော်တန်ဆက်တင်တဲ့ဓမ္မန်ဒီသိသိသင်ကြားဒီတော့တော့ရှိတယ်ဒီတော့တောင်းမှမရဘူးညပြန်ပြီးတော့တရားလေးမိတို့ပါကျင့်လို့ကြံဖို့ဒါတော့ဘုရားရှင်ကရဏကြီးကမင်းတက်ကလေးရှိတယ်တရားလည်းတို့လိုရင်လေးတယ်ဆိုတော့မင်းမဆက်ဘူးလားဒီပြောတက်ကလေးရှိပြန်ပြီတရားလည်းတို့လိုလေးရကျင်တယ်ပြီးတော့သိချင်းနာပြီးတော့ပြီးတယ်တဲ့ဘောတို့ပြန့်ပြီးကာလကျင့်နိုင်တဲ့စံရည်ရပြီးတော့ပြီးတော့သိချင်းများတယ်ဘောတို့ဆင်ကျင့်နိုင်နဲ့စံရည်ပတ်ပြီးရှိတာဒါကြောင့်သင်တရားတရားဖြင့်ပြီးတော့တဲ့ပြီးတော့တရားဖြင့်တရားကိုဟောပြီးနိဗ္ဗာန်ရဲ့ကြောင့်တရားကျင့်ပြီးသေးပါဒီတရားကံကမှသိချင်းနာတဲ့တရားဒီကံလေးတော့ပြီးတော့တိုးလေးတိုးပါဆိုတော့ကွာတဲ့လူငယ်တွေများငဲ့ပါဦးလူငယ်တွေများငဲ့ပါဦးလူငယ်တွေကြတော့သက်ကလည်းငယ်ဘွားတိုးပါဆိုတော့ဒါလည်းမသုံးဘူးနောက်သာသိခတ်တာပဲဒီတော့ဆွမ်းရည်တော့ဒီတော့တော့တင်ကြီးများတယ်လေဒီလိုကလုံးနိုင်ရတဲ့ဆိုပြီးကြတာနိဗ္ဗာန်သွားကြောင်းလို့လုံးနိုင်ရတဲ့ဆိုတဲ့အကြောင်းကိုပြီးတော့ဆန္ဒကိုပြီးတော့မျိုးကြည့်ပြီးဒါကြောင့်ဒီတော့တရားရှိတယ်တရားဒီလိုနဲ့နိဗ္ဗာန်သွားတယ်လို့လုံးမယ်လို့ဆိုတဲ့ရည်ကျက်နဲ့ဆက်ချင်းဖြစ်ပါတယ်ဒီလိုကလာပြောတော့ပြောရင်ကိုယ်နဲ့ကြည့်ရပြောလိုက်မင်းအဆင်းတစ်ခုရှိတယ်အဆင်းတစ်ခုရှိတယ်အဆင်းတစ်ခုရှိတယ်ဒီအဆင်းကိုမင်းရပြောကြတယ်မမြင်ဘူးအခုလည်းမြင်ရမဟုတ်ပါဘူးနော်
အဲ့ဒီဓမ္မရှိကိုတဲ့သူမြင်ကျင်တယ်ဆိုတဲ့တောင်းကြတဲ့လူလာပါမလားလာကြပါအင်းဟုတ်ဒီကလည်းဒီလိုမြင်တယ်ဟုတ်ဘယ်တော့မှမလုံးတော့ဘူးဆိုကြတယ်အဲ့ဒီမှာဉာဏ်မလုံးတော့ဘူးတော့ကိုဒီကနှောက်ပြီးရဆိုတဲ့လူလာပါမလားမလားဟုတ်ပြီရဲ့ဒီကလည်းမကြောက်ဘူးတဲ့ကံဒီလိုကြားရတဲ့ဟုတ်အဲ့ဒီဟာမျိုးကြားရင်လိုက်ကြည့်ရဲ့ဆိုတာမျိုးကလာနေမှာဘာလို့လဲဘယ်တော့မှမတွေ့ဘူးကိုယ်ကလည်းမဟုတ်ဘူးကိုယ်ဘူးဒီမျိုးဟုတ်ဘူးရှင်းရဒါကြောင့်လေအဲ့ဒီကံကွာမင်းတို့ကြားလို့ဆိုလို့ရှိရင်အရှင်တို့မြင်တယ်သိတယ်အရှင်ကမြင်တယ်ဒီလိုမျိုးလုံးများမြင်တဲ့ဘုရားရတယ်ပါရလားမြင်လို့ရှိတယ်အရှင်တို့ဘူးကြတယ်ဆိုမြင်သေးလို့ရှိတတ်တယ်ဘုရားရံလာလေးရအမြင်သေးလို့ရှိနေမြင်ပြီးကြလားဩဒါအရှင်တို့ပဲသိပြီးကြတာမရှိစမှာဒီဉာဏ်ရလို့ဆံဘုရှင်တွေကျွမ်းလန်းတဲ့အထုံးလိုက်ဆိုတော့မလားဘူးဒါမှမဟုတ်လေတရားသဘောကျဒါရင်အဲ့ဒါဘုရားဥမာနဲ့ပြန်ဟကြည့်ကြပေါ့ဘုရားဥမာနဲ့ပြန်ဟကြည့်ကြရေးရတယ်မမြင်ဘူးဒီလိုမြင်ရမှုတဲ့ပုဂ္ဂိုလ်လူရင်ရရင်လာသေးရဲ့ဒီမှာတော့ဒီနေ့ဒီပဲတဲ့မြင်ရမှာလေးကိုမြင်တယ်သိတယ်လောက်ဆိုရပ်ပြီးကြတာလူချင်းတွေဆွဲလန်းတယ်မရရအောင်အထုတ်မယ်ဆိုတာမလာလို့ရှိရင်နိဗ္ဗာန်ရောက်တယ်ကျင်းမမြင်တာရတယ်မြင်နေသိတယ်ရတယ်ဟုတ်လားလူချင်းတွေဟုတ်လားအားရကမြင်ရတဲ့ဘောကဖြစ်တယ်သင်္ခါရနဲ့ဘောကြအဲ့ဒါမြင်တယ်သိတယ်ရလက်ဆံပါတဲ့မြင်တယ်သိတယ်ရလက်ဆံပါနော်ဒီလိုဆိုလို့ရှိရင်ခဏဝရံကံလာသေးရဲ့ဒေါသပဲအဝိဇ္ဇာသင်္ခါရမလားပုရိစ္ဆာမျိုးကသုံးမျိုးလုံးပြတ်အဲဒီလိုသုံးမျိုးလုံးပြတ်တော့ကြောင့်လေမင်းကအရေးကြီးတာကမြင်တယ်သိတယ်ငါရမယ်ဆိုတဲ့တတိယသိခါထားမြင်တယ်သိတယ်တော့ဒီကနေရမယ်အမှလည်းနေအစိတ်ဆိုးတယ်ဓမ္မလာတော့ကျိုးတယ်ဓမ္မလာဘယ်နဲ့မရနိုင်လို့ရှိရင်တော့ကွာဒီလိုကြပါဆိုတော့နည်းနည်းလေးတော့ရပါတယ်နော်ဥပဒနာပါတယ်ဥပဒနာဒါဥပဒနာတစ်မျိုးပဲကျင်းမလားဒီလိုရင်ရရတယ်ပြီးတယ်ဒီရင်ရပါနော်နန္တယ်ပြီးတယ်ဒီရင်ရပါရတယ်ပြီးတယ်ဒီရင်ကြံတယ်ပြီးတယ်ဒီရင်ရတယ်ဘုရားမှာလိုချင်မှုပြမှန်းမှုကိုယ်မှုမလာလို့ရှိရင်လည်းနိဗ္ဗာန်ရတယ်ကျင်းလားနိဗ္ဗာန်ရနိုင်ရတယ်မလုံးကြဖို့တော့ဘုရားကသူတို့ဟောတယ်သူတို့ဟောပြီးကြတာနေတာဆိုတော့သဘောကျအဲ့တော့မလုံးကြဖို့တော့ဒီလိုဘုန်းကြီးကြာဘယ်ဆက်ဒီတဲ့ဒီကမလုံးကြဖို့တိုက်ဆိုတော့ဒီနာဘုန်းကြီးလိုက်သားရလူကံလေးကြော်ဒီလိုကတတိလက်မှာသာလဲဟောလေကျင်ရရတယ်ဆိုတော့လာပါဘူးတတိမလို့တော့ကိုကြတော့လေကျင်ရကြလာဖို့ရတယ်ဟောတာလေအရှင်ပဲအရှင်လည်းသိပြီးတာပဲသူ့ရဲ့ဆိုလို့ပေါ်လာတယ်သူ့ရဲ့ဆိုလို့ပေါ်လာတယ်လို့နောက်ကသိချင်းပြီးတာကျင်းလားအဲ့တော့ဟိုတဲ့ဒီတော့ရင်းနေပြီတဲ့တတိမလို့ရှိနေဆိုတာပဲတတိကလည်းရှင်းရင်ပြီးတော့သနာဥပါဒံကံလေးကြောင့်ခန္ဓာရှိရမရဘူးနောက်တစ်ခါတတိမကြံလို့ရှိရင်တော့သိရင်သနာဥပါဒံကံမလာဘူးလာရင်ဘဝမရဘူးနောက်တစ်ခါတတိကံလည်းတော့ဘောဂဒေါကလာကြတယ်ဘဝမရဘူးနောက်တစ်ခါတတိကံလည်းဥစ္စာသင်္ခါရလာကြတော့အဲ့ဒါဘောကိုဆင့်ဆင့်သွားလို့သဘောပါကြဘဝတွေဆင့်ဆင့်သွားတယ်တဲ့ဘဝတွေဆင့်ဆင့်သွားတယ်ဘယ်လိုမလွတ်တော့ပါဘူးကြီးတယ်နည်းနည်းပြီးတယ်ဘယ်လိုမှမလာဘူးဘယ်လိုမှမလာဘူးကျန်ရတဲ့မလာဘူးသိရတဲ့မလာဘူးဒီမလွတ်ဆုံးနေလိုက်ပြန်လို့ရှိရင်တော့ဘဝတွေကဆက်သေးရလားဆင့်သေးရလားဘဝပြတ်တယ်ကျန်လားအဲ့လိုဟောလိုက်တော့ကိုဒီဟာတခါနည်းနည်းပြီးရှင်းသွားတော့ဒီနေ့ရတာကြားတယ်တွေ့တယ်ကျန်နေပြီလေအဲ့ဒါဒီလိုရနိုင်ဘူးလေ
ဝိညာဉ်ကလည်းဒီကလာဒီလိုကြောက်ဒီလိုပြောရတာလို့ဆိုတော့ဒီနောက်ကြရင်ကံသောတာတောကပိစုကဝိပဿနာသာရဒါတော့ပြိဿသမုပ္ပါသုံးမျိုးလာတော့ဒါနဲ့ရဟောတာနဲ့သုံးတော့မြင်တယ်ကြည့်တယ်ဆိုရင်ဇန်ဆောင်ရတာတော့မှမတည့်ရကြားတယ်ကြည့်တယ်ဆိုရင်ကနောက်ကံလာရဲ့ပြိဿသမုပ္ပါသုံးမျိုးမပြတ်ဘူးပြတ်တော့ကြောင့်သူ့မှာနောက်သုံးမျိုးတယ်ဗျာဘုရားဗန္ဒရာဏံဒီဒီဓမ္မတွေတွေ့ကြတော့ဒီဟောလို့မရဘူးဒီကတော့မြင်တယ်ကြည့်တယ်ဆိုရင်လိုချင်မှုတစ်ခါရလို့ရမြင်တယ်ကြည့်တယ်ဆိုရင်ကျမပြောတာဟောလာပြီမလာဘူးရက်လို့ရခင်ဗျားတို့ကတော့ရက်လို့မရဘူးမရတော့ခင်ဗျားတို့ကသူ့နဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နဲ့လည်းဖြစ်တယ်ဒါငါတော့မှတ်ကြရတာဒီတော့ဘုံဘောရှင်ကမေဝိဇ္ဇနာဟောသွားတယ်ဆိုနာရံကဗုဒ္ဓရဲ့ဓာရိရှိရဲ့ဒီမြောက်တဲ့ဒီတရားတွေကဟောကျန်တဲ့ပုဂ္ဂိုလ်တွေလည်းငါကတင်ရမယ်ဟောဒါလည်းလည်းငါကမပါဘူးရလိုက်ကြတယ်ရရမကြည့်သွားတယ်ဆိုတော့ဟောတွေကသူတို့လည်းခေါ်နေတရားတို့အများနဲ့ဆက်ဆံတဲ့တရားဟောရမှာကဒီလိုမဟုတ်ပါလားဆိုပြီးဓမ္မတွေကအများနဲ့ဆက်ဆံတဲ့တရားဆိုတော့လာကျင်းမလားအများနဲ့ဆက်ဆံတဲ့တရားမှာကိုယ်မှာအများကြီးကိုယ်အများတွေကရှင်းပြီးတော့သူတို့မှာတော့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ချင်းတွေသူတို့နဲ့တော်တဲ့တရားဘုရားဟောတာကျင်းမလားအဲ့တော့ဘုရားတို့ကတော့ဒီလိုမလုပ်နဲ့မြင်လို့ဆိုရင်မြင်စိတ်ဖြစ်နောက်ကဆက်ရှင်းလိုက်ဘယ်လိုဖြစ်တယ်နိဗ္ဗာန်နော်သဘောကျလားဒီကစိတ်ကနိဗ္ဗာန်ကပြည့်လိုက်ပါတဲ့မြင်လို့ဆိုရင်မြင်စိတ်ကလေးကမြင်လာတယ်မြင်တဲ့ကလေးကိုပဲနောက်ကနေပြီးတရားဓမ္မတွေအောင်မြင်ပြီးပြတ်သွားတာပဲမြင်နဲ့နောက်ကလိုက်မြင်တယ်ဆိုတော့မြင်လို့လည်းပေါ်လာတယ်ဓမ္မတွေပေါ်လာတာပါလို့တခါတော့ပေါ်ပြီးရင်နောက်ကနေဒီပေါ်တိထားပြီးကြတော့မြင်ကြတယ်မြင်ပြီးပြတ်တာပဲနာမည်ကြီးတော့ဖြစ်ပြမဲ့ကြိုက်သွားတာမဟုတ်ဘူးလားအဲ့ဒါကနာမည်စက္ကန့်ပဲတရားဟိုရက်ဆိုတဲ့တရားမျိုးတွေဒီကမှန်တယ်ဒီကမှန်တယ်ဆိုတာကရက်ဖို့ရတော့ဆုံးခေါင်းနဲ့ခေါင်းတယ်အဲ့ဒါရက်သုံးဖို့ဘုရားတဲ့ငါးပါးကလည်းပြန်ဟောသွားတယ်သူတို့ဆက်ပါကျန်တော်ကဆန်းရဘုဒ္ဓနဲ့ဝန်လာကြီးဘုဒ္ဓနဲ့ဝန်လာကြီးပဲဆိုတာမှတ်လိုက်တော့ဒီဓမ္မတွေကတော့ဘုဒ္ဓနဲ့တော့သွားကြပါဆိုတော့အများကအများနဲ့ဆက်ကြတယ်တရားဆိုတော့အများဘူးနော်ဘုရားတွေကဟောတာတွေကသူတို့ကနဲ့ဟောတာတွေကတို့တော့ဆိုတော့မပြတ်မရနိုင်ဘူးဘာလို့လဲဒီနဲ့ပြတ်နားနေလားအများဆက်ဆံတဲ့တရားအတိုင်းအဲ့ဒါကဓမ္မတွေမြင်တယ်ဆိုရင်မြင်လို့ရှိမြင်လို့ဆိုပြီးဘယ်လိုလဲဒီလိုအာရုံမြင်တယ်မြင်လို့မြင်ပြီးပြတ်တာပဲလို့ရှိလာတယ်ဟုတ်လားဒီလိုတော့မြင်ပြီးပြတ်တာပဲဆိုလိုက်တော့ခံကြရရှင်ဖြင့်ဒီဘယ်လိုမျိုးလာလဲပြမမှုတော့တာကိုယ်မှုမောဟသင်္ကေတပြိဿမှုကသင်္ကေတနော်ဒါကြောင့်ဘုရားပြတ်တယ်ဆိုတာကသဘောပါကြ။ဒီလိုဖြစ်လို့ရှိတယ်ရှင်လေကမှုနောက်ကလာလေ။ပြမမှုဆိုတဲ့ဒေါသကိုကိုယ်မှုဆိုတဲ့မောဟအဲဒါကြောင့်ဓမ္မတွေတရားကိုကောင်းဆန်းကြမယ်။ကိုယ်မြင်လာတယ်မြင်စိတ်ကိုငယ်လုံးခဏလေးမြင်တယ်တော့မြင်တဲ့စိတ်ကလည်းမြင်ပြီးပြတ်တာပဲ။မြင်တဲ့နောက်ကမက်လိုက်။ပြီးတော့မက်လိုက်ရနော်။သဘောကျလား။နော်။ဉာဏ်ရတာမရှိနိုင်ဘူး။ဒီနောက်ကကြားပြီးတက်တာပဲလို့သိတဲ့ရှင်ကြောင့်ကြားတဲ့ကံလေးအကောင်းဆိုတော့အကောင်းမှုကြီးမရင်းတနာကြီးအဆိုးလေးနဲ့ကြောရတယ်။ကြားတာကိုကြားမှမသိကြားရတဲ့တက်တာမသိတဲ့ကြံလို့ရှင်ကဝိဇ္ဇာကဒီလိုတော့မောမလာဘူး။အဲ့ဒါတွေလာမှဆိုးတဲ့ကြောဒီဓမ္မတွေကတော့ကြားစစ်တယ်ကြားစစ်တယ်ဖြစ်တဲ့ဒီကောရရတာမျိုးရပုဂ္ဂိုလ်ဒီမှာပဲတက်တယ်သဘောပါကြားတဲ့ကံလေးအကောင်းဆိုတော့အကောင်းကိုယူမရင်းတနာလေး
ဆိုးလို့နေနဲ့ပြောရတယ်ကြားတာကိုကျမ်းမမသိကြားလို့ဒီဖြစ်တာမသိရကြလို့ရှင်လားဝိဇ္ဇာလားဒီလိုမှမလားလို့အဲ့ဒါကိုလာမှဆိုးတဲ့တွေ့ဒီဓမ္မတွေကတော့ကြားစစ်တွေကကြားစစ်တွေရှိတဲ့ရှိဒီကောရရတာမျိုးရမဟုတ်ဘူးဒီမှာပဲတက်တယ်ဘောပါတောင်းလေးကမကောင်းတဲ့ဘာနာဖြစ်ဖြစ်ဘုံနာဖြစ်ဖြစ်လာဒီနာလေးလာတော့ဘာလို့ကြောက်ဒီရှိနေနန္ဒတိနန္ဒတဲ့နှောင်းတဲ့ညာနဲ့အဲ့ဒီနာလေးလေးကိုသိပြီးပြတ်တယ်လို့ဒီလိုကကြတော့ဘာရမှုကိုကဘာမနာတာမှုဆိုတော့ပြမမှုဆိုတော့တော့ဒီမှုဆိုတော့မဟုတ်ဘူးအဲ့ဒါမှတ်တာပြမလားဒါကတရားပေါ်မှာသမဏဟင်းကျန်လိုက်သာသတိပေါ်စားရတဲ့စိတ်တွေပေါ်သောစဉ်ပုဂ္ဂိုလ်ကစားရတဲ့စိတ်ရှိပြီးတဲ့စိတ်ရှိဖြစ်တဲ့စိတ်ဒီကစားပြီးဖြစ်တာလေဒါတော့ညာနဲ့လည်းတော့တယ်ဒါကြတဲ့ကကြရစားရတဲ့စိတ်ရှိလဲရတာပဲပြီးတဲ့စိတ်ရှိလဲရတာဖြစ်တဲ့စိတ်အဲဒီဖြစ်တဲ့ခါကျတော့ဘာရမှုလာပြီပြမမှုဒေဟုမလာလို့ရှိရင်ဘာဘာပြတ်တယ်လောဘဟုတ်ကြတယ်တော့လောဘဆုံးနေကံဒေါသဆုံးနေကံမောဟဆုံးနေကံဆိုရမယ်ဆိုတော့မတော့ဘူးလားဒါကြောင့်အားလုံးဒီတရားတွေဓမ္မကြီးတွေဒီကောင်းတဲ့သာသနာပေါ်လဲရှိသေးတာဒါကြောင့်ဘုရားမှာရားတဲ့တွေပေါ်လာတယ်ရှိတယ်ဒီဒုက္ခတော့ကောင်းနေစိတ်ပေါ်လာတယ်ကောင်းတဲ့လိုပေါ်လာလို့ရှိရင်ဒုက္ခတော့ကောင်းနေတယ်ဒုက္ခတော့ကောင်းနေစိတ်ပေါ်လာတယ်ကောင်းတဲ့လူတွေပေါ်တဲ့ညမှာဖြစ်ပြီးဖြစ်တာလေရှိတယ်ရှိသဘောကျဒီလိုပေါ်လာလို့ရှိရင်ပါရမှုနဲ့ဆိုရပြင်းမှမှုမလားသိမှုဒီလိုမှုဆိုတော့ဒါပေါ်တာမသိမှတွေ့ရတာဟုတ်ကလားဘုရားဘုရားမျိုးလာတဲ့မလာတဲ့ဘုန်းကြီးတွေကဓမ္မတွေမှာပြိဿဓမ္မကိုဘယ်နည်းကြဘုန်းကြီးကအစားကပြအလယ်ကပြဆုံးမပြရင်းရဒီလိုပြတော့ကနဲ့ငါတို့သဘာဝနိဗ္ဗာန်သဘာဝနိဗ္ဗာန်မောဟငြိမ်းနိဗ္ဗာန်ဆိုတဲ့ဥစ္စာဒီတိုင်းကြတာကိုသူတဲ့သူမလာနေတယ်ဆက်တယ်ကျမ်းလားဒီကောင်းရတာသူတို့သိနေလောက်ရတာလားသူတို့သိနေလောက်ရတာဆိုတော့ဆရာဓမ္မတွေဒေသမှတ်ပါနော်ဒါတော့တရားကငါးခုကြရအတရားကငါးကဝမ်းသာဘာမှပြောတာဘယ်နဲ့မရနိုင်ဘူးဆိုတော့မရနိုင်တော့ကမပေါ်ဘူးဒါကလာဖြစ်ပြီးပေါ်လာတယ်ဒါလို့ပေါ်လာတယ်ဓမ္မတွေဘယ်နဲ့လဲဒီနန်းဖြစ်ပြီပါဘုရားကကြတော့ခုနကဘာသာဆွဲလမ်းမှုတွေလာတယ်ပြင်းနှောင်းမှုသိရမှုမလာလို့ရှိရင်ဒီလိုသိနေတာပဲလောဘဒေါသမောဟသိနေတာမသိဘူးအဲဒါနဲ့ရှိရင်အတွင်းရရှိတဲ့ကြံလို့ရှိရင်လည်းဓမ္မတွေဒီကနေ့ကသုံးမျိုးပြတ်တော့ကြောင်းဘုရားကံကြရမယ်ဒီသုံးမျိုးပြတ်လို့ဘုရားရှိတာကျမ်းလားဘုရားဘာလို့ဖြစ်တယ်ဒီကနေ့ကသုံးမျိုးပြတ်လို့ဘုရားရှိတယ်လို့သိချင်မှာဒါနဲ့ကဘာလို့ဆိုလို့ပေါ်လာတယ်မရနိုင်လို့ဘာလို့လဲဒီလိုဆိုတော့ဒါကပရိသေဝအဝိဇ္ဇာသင်္ခါရတွေလာပြီးဒေါသလာနဲ့ဖြစ်ဖြစ်လိုက်တော့ဖြစ်ပြရှိတာကမက်ဖြစ်သွားပြီဒီကနေ့ကတမန်လေးပြတ်တာဘုံလုံးပြတ်တာပဲဆိုတော့ကျင်းသွားတော့မောဟဆိုတဲ့ဥစ္စာလေးရှင်းကြမယ်ဟိုကြမယ်ဒီကြမယ်ဒီဥစ္စာရဲ့ဘုမဟုတ်ကလားမဟုတ်ဘူးလားအစရှိနေလာလို့ရှင်းတယ်ဘာလို့ကြအကြမ်းနဲ့ဆိုတာဖြစ်ဖြစ်ရှိရောကြတယ်တန်ရရှိတဲ့စိတ်လေးကလည်းအဲဒီလိုဆိုတော့မောဟကနေစားဟုတ်လားဒီရှိတဲ့ကမက်ကဖြစ်သွားတော့ဒီတော့မောဟဖြစ်နေမှုဆန်းတယ်လားအနိစ္စဖြစ်နေမှုဆန်းတယ်လားအနိစ္စဖြစ်နေမှုဆန်းတော့တဲ့အနိစ္စမက်ကတော့ရှင်းရလားအဲ့တော့တတိယပရိစ္ဆေသမုပ္ပါမှာတတိယအသက်ကိုကူးတယ်မကူးပါဘူးမကူးလို့ရှိရင်တယ်တတိယမကူးလို့ရှိရင်ဓမ္မတွေဓမ္မရတစ်ချက်ထုတ်ဘုရားဘောင်းနေလေမဘောင်းနိုင်လို့ရှိရင်ဒါသိချင်တဲ့အလုပ်ပဲဘာကြလား
ဘယ်လိုရတာမောပြီးတဲ့ပြင်းတဲ့အတွင်းရတော့တော့ပြင်းတဲ့9ရောက်ဟောထားတော့ဓမ္မတွေကုသိုလ်ပြုခြင်းနဲ့စိတ်ကိုသုံးဆက်ခြင်းနဲ့ဘုရားတည်နေတဲ့စိတ်ကိုဘုရားထုံပေါ်လာ။ဘာလို့ကြာ။ဒီစိတ်တဲ့စိတ်ကပါတော့ကုသိုလ်စိတ်ကလေးမုန်းထားတယ်ပါနဲ့။ဘာလို့လဲတော့နဲ့မိုးတဲ့အခါကျကုသိုလ်စိတ်ကလေးနဲ့ဝိတ္တရာကစိတ်ကိုလည်းဘုရားရှင်ကရာရတဲ့စိတ်ကိုလည်းဝိတ္တရာကစိတ်တန်ဝိတ္တရာကစိတ်တန်ဒီပ္ပန္နာတိကိုဘုရားကဟောထားတော့ရာရတဲ့စိတ်ကပဲငါကပါပါဘူးငါကမရှိဘူးရှိပါမလို့ဆိုရင်ဒီကနေပြီးဘောဝဲမှာဘာချောင်းမှဆိုတော့ဝိတ္တတွေလုံးလာဘူးမလားဘူးလားအဲဒါလို့ဆိုရင်လည်းဥစ္စာမကန္တရမိတ်အန္တရမဖြစ်ဘူးဖြစ်သွားတော့ကြောင့်ကုသိုလ်စိတ်ကလေးပေါ်လာလဲဘာလို့လဲဒီလိုရှိတဲ့ကြောင့်ဆင်းရဲကာမဝိတ္တတွေဇာဝရဝိတ္တတွေလာရဲ့မလာတော့ဒါဖြင့်ဘုရားဘာသာမှာဝိတ္တဘုရား၃မျိုးထုတ်ကြလားထုတ်ပါအဲ၃မျိုးထုတ်တော့ကြောင့်ကုသိုလ်စိတ်ကိုလည်းဘုရားကဒီကမ္မထာနဲ့သိကိုကွာဟုတ်လားအာရောဂစိတ်မေတ္တာပို့ခြင်းနဲ့စိတ်ကိုဒီလိုကနာတဲ့စိတ်ကိုမေတ္တာရှိတဲ့စိတ်ကိုပေါ်လာမယ်ဘာလို့ကြမလဲဒီကျပဲရှိရမယ်ဆိုတော့ဘာကြရှိလိုက်တဲ့အခါကျတော့မေတ္တာလိုလည်းနဲ့ကြကြကြတော့ຢာကဆွနေစိတ်ကိုလည်းဝင်နေတာကရုဏာလိုလည်းနဲ့ဆွေးနေစိတ်ကိုဝင်လာလို့ရှိရင်ဒါကိုထောက်ပြန်ကုန်အဲကမေတ္တာလာကရုဏာလာဘုန်းကြီးရာဓမ္မတွေဘာလို့မေတ္တာဆိုတဲ့စိတ်ကိုကရုဏာဆိုရဲ့အဲဒီလိုဆိုတဲ့အခါကျတော့ရှင်ဒီမေတ္တာကြောင့်လည်းຢာကမလာပါဘူးစိတ်ကိုဒီမှာကဆက်ပြတာဟုတ်လားကရုဏာကြောင့်လည်းထောရလာသေးတယ်မိမိကဆိုတော့ဝမ်းမြောက်တဲ့စကားလာနေရင်ဘာလို့ပြန်အဲဒီလိုဆိုရင်လည်းမလို့ပြန်ဝန်တာလည်းဟိုကတဏှာဖြစ်တော့မှဆိုရသေးတယ်ပြန်လားဒါဖြင့်မေတ္တာလာလည်းဖြစ်ဖြစ်ပြီးကရုဏာလာလည်းမုဒိတာလာလည်းဝိရိဒဆိုတော့ဝမ်းမြောက်တဲ့စိတ်လာရင်ဖြစ်ဖြစ်တယ်နမလို့ပြန်သူကလင်ကောက်ပြီးကြတာမှဖြစ်ဖြစ်ຢာကပဲလှည့်သွားတောကပဲလှည့်သွားနော်ဘာကဆိုတော့ရှင်မှုတဲ့လောဘပဲတော့အဲ့ဒါလည်းဆိုမေတ္တာကရုဏာမုဒိတာကနေလှည့်သွားကြလို့ရှင်ပြိဿမှုကတည်းကမဆက်တယ်ဒါကြတော့ဆက်ခဲ့တော့လေဒါကမှအကျိုးရတာသွားတယ်ဘုံလေးကမြင်တော့ကြဟုတ်လားကွာအဘုံကဆိုတဲ့မေတ္တာလည်းဖြစ်တဲ့တိုင်ရှိပြပါရှင်းလားဝိတ္တဘောကဆိုတော့တော့ကျန်တဲ့စိတ်ကိုသဘောကျလားဝိတ္တမောဟကျန်တဲ့ဆိုဝိတ္တမောဟရငါကျန်တဲ့စိတ်ကရုပ်ကြဆုံးလက်ရှိဉာဏ်လေးကိုဆက်လာတဲ့အချိန်တောင်ဘာလို့လဲဖြစ်တဲ့စိတ်ကလည်းလက်ရှိဉာဏ်ရှင်ဉာဏ်လေးကိုဆက်လာတဲ့ဒီလိုရှိကြရဲ့ကျန်တယ်ဒီဉာဏ်လေးကဒါကြလောကထားလို့စိတ်မကြတဲ့ဒေါသတွေလာကျန်လာနိုင်ရလားမလာနိုင်အောင်တခါတော့ရှိပါဘာမှမရှိဘူးသိကြမရှိဘူးလို့ဓမ္မတွေကစိတ်ထဲမှာမထားရအောင်ဘုရားလူကိုထုတ်တဲ့စိတ်ကြီးလာလို့ရှိပါမင်းတို့ဒီလိုကောင်းနေတာထုတ်လို့ကောင်းနေတာလာအောင်မလာဘူးလားလေစိတ်တဲ့စိတ်ကိုသိလို့ကျလို့ကောင်းလို့စိတ်ကြမ်းမှလာပြီဆိုတော့တဏှာရောမလောက်ဘူးဒါရင်ဘာလို့ကြဒီလိုစိတ်ကိုလည်းဆိုင်တဲ့စိတ်ကိုလည်းဒီလိုကြရတဲ့အခါကျလို့ရှိရင်ဒါကမျိုးရှိရှင်ရတဲ့9ယောက်ကဒီလိုရင်ဒီနေ့ကရှိတာထုတ်ပြီးရှင်ရတဲ့9ယောက်ဆိုတော့တရားရောက်ရှိအကျဉ်းရတဲ့9ယောက်ကတရားရောက်ဝင်လာရင်တရားရောက်ရှိတဲ့ပြီးတော့ပြီးဆောင်ရမယ်ဒီကိစ္စဆိုတော့အင်္ဂလိပ်ကိုပြောကြည့်ပါပေါ်ကြလားအများတော့အားရလားအဲ့တော့မအားတာခဏကပြောတယ်အပေတော်ဆုံးပြိဿမုပ္ပါဒရောပြတ်ကျမ်းလားသုတိတိတော်ဆုံးပြိဿမုပ္ပါဒပြတ်နိဗ္ဗာန်သွားတဲ့နောက်ကတော့ပေါ်ဒါဒိဋ္ဌာမပါတရားတော်ကဒီကစိတ်အရေးကြီးပါတယ်အခုပြောတော့ဆင်းသက်ကိုရှိနေတဲ့ပုဂ္ဂိုလ်များမှာအပေတော်ဆုံးပြိဿမုပ္ပါဒဖြစ်တယ်သုတိတိတော်ဆုံးပြိဿမုပ္ပါဒနိဗ္ဗာန်ရောက်ဆိုတော့မက်ကတော့သူကဆက်တယ်မက်ကတော့ဆက်တယ်ဆိုတော့မက်ကိုဆက်အဲဒါကြောင့်သူပေါ်လာဒါကြောင့်ပြန်ပြောကြရမှာအခုပြောတဲ့ဆန်းချက်ကိုတရားဓမ္မတွေသိနေကြမယ်ဆိုရင်အပေသွားကြောင်းပြိဿတော်မူပါလေသုတိတိသွားကြောင်းပြိဿတော်မူပါပြတ်တယ်ဒါပေမဲ့ဒုက္ခသစ္စာသူ့ဒီဒုက္ခသစ္စာပဲရှင်းရလား
နိဗ္ဗာန်သွားခြင်းမကတော့ဘယ်နဲ့လဲနိဗ္ဗာန်သွားခြင်းမကတော့ပေါ်နေတော့ကြောင်းနဲ့ဧကယနာယံဒုက္ခမဆိုဒုက္ခယနာယံမဆိုဒီမနုဿာနံပေါ်နေတဲ့မဆိုဒီဧကယနောခုရဲနဲ့နိဗ္ဗာန်ရောက်တယ်။ကြောင်းနဲ့နိဗ္ဗာန်ရောက်ဆိုတော့ရောက်ရာဓမ္မတို့ရာဘမင်းကံကပို့တာကိုညာနဲ့ကိုနိဗ္ဗာန်ပို့တာ။ဒါညာတော့ကိုယ်ကံနာပေါ်တဲ့သနာဝရံကံတို့ကကိုယ်ဘယ်လိုလဲပို့တယ်။ကိုယ်ကံနာပေါ်တဲ့သနာဝရံကံတို့ကသူ့ဒီပို့တယ်။အဲ့ဒါအခုကိုယ်ကံနာပေါ်တဲ့သနာဝရံသူ့စီတတ်တယ်။သို့အောင်လို့တော့မဲ့ကနိဗ္ဗာန်ပို့တယ်။ဆိုတော့မှပဲသိနေချင်းအဲ့ဒါကဉာဏ်ရဲ့ကြောင်းဉာဏ်ရဲ့ဆိုတာကအမှန်ခင်းလို့တဲ့ဘုရားနိဗ္ဗာန်ရဲ့ကျောင်းရဲ့ဉာဏ်စိတ်တို့ကဆန်းကပြောခဲ့တယ်အတွင်းရဲ့ကျင်းရဲ့တွေကဖြစ်ဖြစ်ဖြစ်ပါသင်ရအဲ့ဒါသင်္ခါကြည့်ပါလားဓမ္မတွေဖြစ်ဖြစ်ဆိုတာကမောင်တဲ့ပြိဿံကကြည့်လိုက်တော့ဘယ်ပေါ့ဒုတိယပဲဖြစ်ကြအတိုင်းဘာသစ္စာအဲဒါကြောင့်ဓမ္မတွေပြောတာခင်ဗျားတို့ဒုက္ခသစ္စာမြင်နေတာပေါ့ခင်ဗျားတို့ဒုက္ခရှိနေတာဖြစ်ကြဘာသစ္စာဘယ်ကွက်ထဲမှာဒုတိယကွက်ထဲမှာပါနေတယ်ဆိုတော့ဒုတိယကွက်ကဒုက္ခသစ္စာလို့ပြောရဟောတာတော့အော်ဒုက္ခရှိနေတော့ဒီကွက်ရှိရတာကိုဒီကွက်ကလည်းဒီကွက်ကပေါ်လေခင်ဗျဒုက္ခသစ္စာဒီခဏမှာခဏတော့တို့သစ္စာနဲ့လုံးမကြံညာရပြောတာဘာညာရသစ္စာနဲ့လုံးမကြံညာရပြီဆိုတော့ကောင်းကောင်းပေါ်တာကောင်းလို့ရတဲ့သမ္မာတ္တညာနဲ့သစ္စာနဲ့လုံးမကြံညာဉာဏ်ရှိတာသမ္မာတ္တညာကောင်းတာလည်းကောင်းလို့သူ့ရောက်တာလည်းရတော့နိဗ္ဗာန်မရောက်ဘူးနော်ရပါသစ္စာဉာဏ်ကညာတော့တခါလေတဲ့အနိစ္စဖြစ်တဲ့ကိုဉာဏ်ဟုတ်လားဒုက္ခဖြစ်တဲ့ကိုဉာဏ်အနတ္တဖြစ်တဲ့ကိုဉာဏ်ဆိုကြဒီဒုက္ခသစ္စာဉာဏ်တဲ့တော့မြင်တာပဲလို့ဘုရားကဟောလိုက်ရှင်းတယ်ဒါကြောင့်ဘုရားတော်ကမသိဘူးဝင်ဖြစ်တဲ့မဲ့တပတ်ကြဖြစ်တဲ့ပြီးတော့ပါလားနိုင်လာတယ်ဆိုတော့ဘောပါကြနေဒါကြောင့်ဒီနောက်ကတော့ရှင်းတယ်ဓမ္မတွေဒီသွားဆိုတဲ့သနာဥပါဒံကံကိုဆက်လိုက်ဘုဂတိသွားဆိုတဲ့သနာဥပါဒံကံအဲ့တော့သနာဥပါဒံကံသူ့တည်သွားတယ်လို့ရှိဘုဂတိသွားတာအဲ့ဒီနှစ်ကံလုံးကဖြစ်တယ်ဒါကြောင့်အမဲကံကိုဆက်တယ်အထူးကြောင့်ဒါကြောင့်ဆက်တဲ့ကံကအမဲကြီးမရောတဲ့ကံဆိုတာပေါ်လာတယ်လားဆက်တဲ့ကံကအဲ့ဒါကြောင့်မကံဒုစရောယခုခါမှာမဲကြီးမရတဲ့ကံကိုဓမ္မတွေအောင်မြင်လို့လည်းရှင်းသိတိဒုက္ခသစ္စာလည်းဓမ္မတွေမရတော့ဘူးဒုက္ခတိဒုက္ခသစ္စာမရတော့ဟောလာတဲ့သိတိဒုက္ခတိဆိုတဲ့ကုသကအကုသကံကိုမဆက်ဆက်လိုက်မဆက်လိုက်တဲ့ငါတို့ကတော့ဆိုလို့ရှိရင်ဒီနည်းမှာတန်ရခီးတယ်မဟုတ်ဘူးတန်ရပြင်တော့ရောက်သဘောကျဘယ်ရောက်ကြတန်ရပြင်တော့မှနိဗ္ဗာန်ရှိတယ်တန်ရကမှာဒုက္ခတည်းတန်ရကမှာသံဃာပြင်တတ်မှာသံဃာပြင်တတ်မှာတော့ဒုက္ခနိဗ္ဗာန်ရှိတယ်ဆိုတာဓမ္မတွေအာရုံရောကြဖို့ကောင်းပါတယ်ဒီပရိစ္ဆေနိဗ္ဗာန်ထဲမှာဆက်ပြီးအဝိုင်းနဲ့မှကြည့်ရခြင်းဒါသံဃာရေးထားတဲ့အတွက်ဒုက္ခလည်းမှုရပဲလို့နိရောဓနာမကအခုပေါ်ပြောရတာပေါ်လာဒီပရိစ္ဆေနိဗ္ဗာန်ကသံဃာရေးရတယ်ဆိုရင်ဘာဒိဋ္ဌာနှစ်ခုလဲနေအဲ့ဒါဆရာမကောင်းနဲ့ပြောလိုက်တော့ဈာမမောဝင်ပြီးဆက်လိုက်တော့မှဒီဘက်ကကောင်းကမှာကွက်တွေလည်းကြောက်ရင်းကမှာကွက်တွေရောကြောက်ကြမှာသမီးညီရောသမီးရဲ့ထုတ်ညီရပေါ်ဆိုတော့နှစ်ခုတော့မဂ္ဂသစ္စာနဲ့ဟုတ်လားညီရသစ္စာပေါ်မလားအထုမှမဂ္ဂသစ္စာပေါ်တဲ့ထုတ်အထုလို့နောက်သမားတွေမလာမှညီရသစ္စာပေါ်တာကိုဒါဖြင့်ဓမ္မတွေဝေထားတဲ့ပြိဿသမုပ္ပါဒ်ထဲမှာသစ္စာဘယ်နှပါးကလဲနေလဲပါဘုရားခင်ဗျားတို့အလုံးစုံလိုက်တဲ့အခါကျတော့သမုဒ္ဒရာနောက်သမုဒ္ဒရာနဲ့နောက်ဒုက္ခနဲ့ဆိုလာရဲ့လုံးဒါကြောင့်နောက်လုံးတဲ့အတွက်သမုဒ္ဒရာဆိုတဲ့တတိယကွယ်ဒုက္ခဆိုတဲ့သုခကွယ်
你出去了去，那了那了呢？那个，我那有几那个，咱们现在有多少？咱那几个这个，咱那几个这个，咱那干嘛了？咱那天这个有吧？听了，咱那这里，咱那天的地，咱那天的好几个呢，出去工作。咱们在这年里，咱那几个的老大多了，这个比较有气质吧？对吧？对吧？我有你差不多了。这个咱那天，我咱那干嘛的？跟这个的，对吧？这个，你看咱们心里都叫，这个什么的，你看咱你看的，你看的，对的。我讲咱那干了这个老可的。这个咱那干了这个，我咱们这个啥子那个也没过，就是讲。他的地方再加了去，这边卖，说的现在，你看抓的现在，怎么样？或者第二天我们这个哪来的？这边都开的，那个的，那个他的这边都开的，这边的卖的，哎呀，这嘛这个就是这两个新人都叫卖。不管咱们卖地的呢，人家有的看见就说的怎么样好的，好的。哎，后来这个咱们是说要2年的，人家这个看见的是了现对吧？哎，人家这个看见要的是了现年为了你干的，干的人就是这个影响，这个什么这个，这，然后你要越过6几年的这个地域。这个对你的现象，真的慢慢改了，是的，原来下来资源，方面的嘞，这个很厉害。我说这，他们也这里也可以是吧？这个现在可能说你们是不可以，你那个嘛呗，没那么细，知道吧？但是这个什么的，反正把这个有几个是10年慢慢改就有几。这个嘛的话，10年慢慢改就有几个是了，对不啦？真的，10年慢慢改就行嘛，不能把嘛改就，那家了从这个在家中的人，那把改变了从下边来，这个我这个是了，我这个嘛来了就出来了，哎，我这个什么这个10年慢慢的改了。这个家人的看来呢，老家们说了些，他们的留下自己的那个，行了。哎呀，把人家不讲或者这个爷爷们这样，从这个没有那个什么的学习或者爷们呢，到了是吃的是的，蛮多。我这个有一个姑娘没要了不？听呀，我现在是1人多吧。